မင်္ဂလာပါရှင်။2023ခုနှစ်ဒီဇင်ဘာလ10ရက်အင်္ဂါနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မခက်ပါပါရှင်။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာကာတာနိုင်ငံမှာဒီကနေ့ကျင်းပမယ့်ကမ္ဘာ့ကျန်းမာရေးစုဦးတင်ထွေမှုညီလာခံ War Innovation Summit for Health တက်ရောက်ဖို့ကာတာနိုင်ငံဒိုဟာမြို့ကိုရောက်ရှိနေပြီဖြစ်ပါတယ်။ဒေါက်ဆန်းစုကြည်ဟာဒီကနေ့ညီလာခံဖွင့်ပွဲနေ့ကာတာစံတော်ချိန်ညနေ 3:00 နာရီခွဲမှာမြန်မာနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုစနစ်ပြောင်းလဲခြင်းဆိုင်ရာစိန်ခေါ်မှုများဆိုတဲ့ခေါင်းစဉ်နဲ့မိန့်ခွန်းပြောကြားမှာဖြစ်ပါတယ်။ကာတာကျမ်းမာရေးဆိုင်ရာညီလာခံကိုတက်ရောက်ဖို့အတွက်တည်တကူဆရာတော်အရှင်ညာနေသရလည်းကာတာနိုင်ငံကိုရောက်ရှိနေပြီဖြစ်ပါတယ်။ဒီကျမ်းမာရေးညီလာခံကိုနိုင်ငံပေါင်း68နိုင်ငံကအစိုးရအကြီးအကဲတွေ၊စီးပွားရေးလုပ်ငန်းရှင်ကြီးတွေ၊ဆေးပညာရှင်တွေ၊သတင်းမီဒီယာသမားတွေတက်ရောက်ပြီးကမ္ဘာတဝန်းမှာလက်တလောရင်ဆိုင်နေရတဲ့ကျမ်းမာရေးဆိုင်ရာစိန်ခေါ်ချက်တွေအကြောင်းဆွေးနွေးကြမှာဖြစ်ပါတယ်ရှင်။တရုတ်အလံမီးရှို့မှုနဲ့အင်းစိန်အကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့ဒေါ်နော်အောင်လှကိုလွန်ခဲ့တဲ့2009ခုနှစ်ကရွှေရကုံစီတီမှာအတန်ကျဲလောင်စွာနဲ့ဖျားရှိခုလို့ဆိုပြီးသာသနာစော်ကားမှုနဲ့ဒီနေ့တကုံမြို့နယ်တရားရုံးကတရားစွဲလိုက်တယ်လို့သိရပါတယ်။ပြည်သူ့အကျိုးဆောင်ကွန်ရက်ကဒေါ်နော်အောင်လှနဲ့ Generation Youth အဖွဲ့ကကိုတင်ထွတ်ပိုင်လို့ဟာပြီးခဲ့တဲ့နိုဝင်ဘာလ29ရက်နေ့ကလက်ရောင်းတောင်ကျင်းနီစီမံကိန်းတပိတ်စခန်းဖြိုခွင်းခံရတဲ့တစ်နှစ်ပြည့်အထိမ်းအမှတ်လမ်းလျှောက်ဆန္ဒပြခြင်းကတရုတ်နိုင်ငံအလံကိုမီးရှို့ခဲ့တဲ့အတွက်စူပူအောင်လှုံ့ဆော်မှုပုံမှန်905ခခွေနဲ့ဖမ်းဆီးခံခဲ့ရတာပါ။ဒီမှုနဲ့ပတ်သက်ပြီးတကုံမြို့နယ်တရားရုံးမှာဒီနေ့ဒုတိယအကြိမ်ရုံးထုတ်စစ်ဆေးခဲ့ရမှာဒေါ်နော်အုံးလှကိုသာသနာစော်ကားမှုပြစ်မှုဆိုင်ရာဥပဒေပုံမှန်196နဲ့နောက်ထပ်တရားစွဲလိုက်တာလို့ရှင့်နေဥရောပဆိုင်အောင်ကပြောပါတယ်ဒီကနေ့ရုံးချိန်မှာတရုတ်အလံမီးရှို့တဲ့အမှုအတွက်မစစ်ဆေးပဲလာမယ့်ဒီဇင်ဘာလ24ရက်နေ့ကိုနောက်တစ်ကြိမ်ချိန်ဆိုလိုက်တယ်လို့သိရပါတယ်ရှင်ဒီကနေ့ကြာရောက်တဲ့65နှစ်မြောက်ပြည်ပြည်ဆိုင်ရာလူအခွင့်အရေးနေအခမ်းအနားကိုရန်ကုန်မန္တလေးမော်လမြိုင်စတဲ့မြို့တွေမှာကျင်းပခဲ့ပါတယ်။ရန်ကုန်မြို့ Excel Tower မှာခန်းမမှာကျင်းပတဲ့အခမ်းအနားမှာလူအခွင့်အရေးလှုပ်ရှားတဲ့အဖွဲ့20ကျော်စုပေါင်းပြီးမြန်မာနိုင်ငံအနေနဲ့ကြံရှိနေသေးတဲ့နိုင်ငံတကာလူအခွင့်အရေးစာချုပ်တွေကိုချွင်းချက်မရှိအမြန်ဆုံးလက်မှတ်ရေးထိုးဖို့လူအခွင့်အရေးလှုပ်ရှားသူတွေကိုဖမ်းဆီးတာတွေမလုပ်ဖို့စတဲ့အချက်6ချက်ကိုတောင်းဆိုခဲ့ပါတယ်။လာတူပြည်ပြည်ဆိုင်ရာလူအခွင့်ရင်းနေအခမ်းအနားကိုမြကြီးနားမြို့နော်နန်းကြီးရွာမှာကျင်းပရမှာ88မျိုးဆက်ចောင်းသားများအဖွဲ့ကကိုယ်စားလှယ်တက်ရောက်ခဲ့ကြပါတယ်။မြန်မာနိုင်ငံမှာပြည်တွင်းစစ်ရက်စဲနိုင်မှသာတရားမျှတတဲ့လူအခွင့်ရေးထွန်းကားလာမယ်လို့88မျိုးဆက်ចောင်းသားခေါင်းဆောင်ကိုမြအေးကဒီနေ့အခမ်းအနားမှာပြောဆိုသွားပါတယ်။အချက်30ပါဝင်တဲ့ပြည်ပြည်ဆိုင်ရာလူအခွင့်ရေးကြေညာစာရန်ကို1948ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာကုလသမဂ္ဂအဖွဲ့ကြီးကအတည်ပြုခဲ့တာဖြစ်ပြီးအဲ့ဒီနေ့ကိုအပြည်ပြည်ဆိုင်ရာလူအခွင့်အရေးနေ့အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ရှင်။ရန်ကုန်တိုင်းတင်ငန်းညွတ်ညွတ်နယ်မိချောင်းခံအပိုင်း123မြေနေရာပိုင်ဆိုင်မှုအတွက်အဲ့ဒီအနားမှာတပိတ်စခန်းဖွင့်ဆန္ဒပြနေသူတွေဒီဇင်ဘာလ9ရက်နေ့ညနေ6နာရီကိုနောက်ဆုံးထားရုပ်သိမ်းပေးဖို့သက်ဆိုင်ရာအာဏာပိုင်တွေကတတိပေးထားပါတယ်။ဆန္ဒပြနေသူတွေဘက်ကလည်းအချိန်အတိုင်းတာတစ်ခုအတွင်းဒီမြေနေရာပြဿနာကိုဖြေရှင်းပေးမယ်ဆိုရင်တပိတ်စခန်းကိုရုပ်သိမ်းပေးမယ်လို့ပြောပါတယ်။RF သတင်းတော့ကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ရှင်ကလောင်းစီစေဘလူးကလောင်းစီလောင်းစီကလောင်းစီရန်ကုန်တိုင်းဒေသကြီးတင်ငန်းညွတ်ညွတ်နယ်မိချောင်းခံအပိုင်း13မြေနေရာပိုင်ဆိုင်မှုအတွက်စာနာပြနေသူတွေရဲ့တပိတ်စကန်ကိုဒီဇင်ဘာလ9ရက်နေ့နောက်ဆုံးထားပေးပို့ရန်ကုန်တိုင်းဒေသကြီးအစိုးရနဲ့တင်ငန်းညွတ်ညွတ်နယ်အုပ်ချုပ်ရေးအဖွဲ့ကတတိပေးထားပါတယ်နှစ်ပတ်ကြာဖွင့်လှစ်ထားတဲ့တပိတ်စကန်ကိုရုံသိမ်းပေးရမယ်ဆိုရင်အချိန်အတိုင်းတာတစ်ခုတွင်ဒီကိစ္စကိုဖြေရှင်းပေးရမယ်ဆိုတဲ့စာချုပ်ကိုချုပ်ဆိုမှသာတပိတ်စကန်ကိုရုံသိမ်းပေးနိုင်မယ်လို့စာနာပြသူတွေကဆိုပါတယ်မနက်ပြန်ဒီဇင်ဘာလ17ရက်နေ့မှာ28ကြိမ်မြောက်အရှိတောင်အာရှအာကသပြိုင်ပွဲအတွက်မိကျောင်းကန်ဆန္ဒပြသူတွေတပိတ်စကန်ဖွင့်လှစ်ထားတဲ့ဝေဇနာလက်မပေါ်ကနေတည်ဆောင်သွားမှာဖြစ်တာကြောင့်ဒီတပိတ်စကန်ကိုယာယီရုံသိမ်းပေးဖို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်သိန်းလင်းကပြောဆိုခဲ့တယ်လို့ဆန္ဒပြသူတို့ဦးဖြစ်တဲ့ကိုဇော်ထွန်းကအခုလိုပြောပြပါတယ်ဦးအောင်သိန်းလင်းလာသွားတာပြောသွားတာတော့ဒီဥစ္စာကိုငါဒီလက်ပံဒီမှာမီးရှူတိုင်းလည်းတည်မဲ့အတွက်အဲ့ဒီအတွက်ကိုသူကဟိုဒီဥစ္စာကိုရုံသိမ်းပေးပါနောက်တစ်ခုကသူကဒီမြေယာကိစ္စကိုသူအားလုံးတာဝန်ယူပါလေဒီမြေယာလည်းဟဲ့လားဟိုတပ်မတော်ကဘယ်မှမရောစားတာကိုဘယ်ကုမ္ပဏီမှလည်းမရောတော့လက်ရှိဒီကတပ်မတော်ကတင်ထားတာပဲရှိပါလေအဲ့အတွက်ကိုသူတို့ကဒီမြေယာကိစ္စကိုပြန်လည်ရရှိအောင်သူတို့လွတ်တော်ကိုယ်စားလှယ်နေဟာအတတ်နိုင်ဆုံးသူတို့ကြိုးစားလုပ်မယ်ဒါသူတို့ဒီကြောင့်သူလွတ်တော်ကဖွဲ့ထားတဲ့ဒီမြေယာစုံစမ်းစစ်ဆေးကော်မတီဆိုတာလည်းအစ်တက်ဖွဲ့ထားတာရှိတယ်အဲ့ဖွဲ့ကလည်း
ငါသမရလူသမရဖြစ်တဲ့ဥတည်တော်ကဖွဲ့စည်းထားတဲ့ကိစ္စဖြစ်တယ်အဲဥစ္စာကိုလည်းသူကအစင်းစင်းစီတရားမှာဖြစ်တဲ့အတွက်ဒီဥစ္စာကိုခိတကျန်နာပေးပါဆိုလို့ပြောကြားပါတယ်ပြီးခဲ့တဲ့ဒီသမလာ9ရက်နေ့ကတပိတ်စကန်ဖွင့်လှစ်ထားတဲ့နာကမြသာရန်အေသီဒီထဲမှာအနက်ရောင်အင်ကြီးဝစ်ဆင်ထားတဲ့လူအုပ်စုနဲ့စန္ဒပြသူတွေရုံရင်ဆန်ကပ်ဖြစ်ခဲ့ကြပါတယ်ဖျားဝင်းကိုအုတ်တိုင်းခတ်ဖို့အဲ့ဒီလူအုပ်စုကအင်အားသုံးဖယ်ရှားရမှာစန္ဒပြသူတွေနဲ့တင်မာမှုဖြစ်ပွားခဲ့ပြီးစန္ဒပြသူအမျိုးသမီး10ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီထဲကအမျိုးသမီး2ဦးဟာဒီနေ့ထိသင်္ကန်းကျွန်းစံပြပေးရုံမှာဆေးဝါးကုသမှုခံယူနေရပါတယ်။ဒီသင်္ဘာလ10ရက်နေ့ကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဲ့မိကျောင်းကန်တပိတ်စကန်စန္ဒပြခေါင်းဆောင်တွေရန်ကုန်တိုင်းအရှေ့ပိုင်းခရိုင်အုပ်ချုပ်ရေးမှူးချုပ်မှာတွေ့ဆုံဆွေးနွေးခဲ့ပေမဲ့တိတ်ဆိတ်ခံရတဲ့မြေနေရာတွေပြန်လည်ရရှိဖို့ဆိုရင်မြေနေရာပိုင်ဆိုင်ကြောင်းမြေခရိုင်တင်ပြဖို့လိုအပ်ကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တာဝန်ရှိသူတွေကပြောကြားခဲ့ပြီးတပိတ်စကန်ရုပ်သိမ်းပေးဖို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးမြင့်စုကပြောကြားခဲ့ပါတယ်ခင်ဗျာ။ RFA သတင်းတော်ကိုကျော်ထွန်းနိုင်တင်ပြသွားတာပါရှင်။ရန်ကုန်တိုင်းမင်္ဂလာတောင်ကျွမြို့နယ်မှာရှိတဲ့တိမ်ပြူအားကစားခွင့်နေရာမှာအေရှားမြန်မာကွန်ဆိုတီယံဒေဗလော့ပ်မန့် AMCD ကုမ္ပဏီကအဆင့်မြင့်အဆောက်အုံဆောက်လုပ်နေတဲ့အပေါ်ဒေသခံတွေဒီကနေ့ကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။ရောဝင်ပြန်လာတဲ့မှာကျွန်တော်တို့ဒီအာလာဝင်းကိုပြန်မပေးဘူးလို့သူကညှိပေးခဲ့ပါတယ်။အာလာဝင်းကိုပြန်မပေးရတဲ့အကြောင်းရင်းကလည်းတင်ယူခွင့်ပါတဲ့။တင်နစ်ခွင့်နဲ့ရှိတဲ့ဟော်ကီခွင့်နဲ့ရှိပါရဲ့။အဲမှာအာလာသွားလို့ပါတဲ့။အဲကျွန်တော်ကမျိုးရောဝင်းကိုမေးချင်ပါတယ်။အဲ့ဒီတင်ယူခွင့်တင်နစ်ခွင့်နဲ့ဟော်ကီခွင့်တော့မှာကျွန်တော်တို့ခလေးတွေဘောလုံးတန်လို့ရပါမလား။ဆန္ဒပြသူတွေဟာအောင်ဆန်းအားကစားခွင့်ရှိကနေတိမ်ပြူအားကစားခွင့်ရှိအထိအဲ့ဒီကတဆင်ရန်ကုန်မြို့တော်ခမ်းမရှိအထိလမ်းလျှောက်ဆန္ဒပြခဲ့ကြပြီးတိမ်ပြူဘောလုံးငွင်းကိုငကုံမူလအတိုင်းထားဖို့နဲ့အဆောက်အဦဆောက်နေတာကိုရပ်တန့်ပေးဖို့တောင်းဆိုခဲ့ကြပါတယ်။ဖဆပလအစိုးရလက်ထက်ကလေးကရှိခဲ့တဲ့တိမ်ပြူအားကစားခွင့်ဟာလွတ်လပ်ရေးအောင်ပွဲအခမ်းအနားတွေမြို့နယ်အဆင့်အားကစားပွဲတွေနဲ့အများပြည်သူအပန်းဖြေရာပျော်ပွဲရှင်ပွဲတွေကျင်းပလေရှိတဲ့နေရာဖြစ်ပါတယ်။1988ခုနှစ်မှာတော့စစ်အစိုးရကတင်းယူပြီးရင်မောင်းတင်နန်းလစ်ကျင်ရေးနေရာအဖြစ်ပြောင်းလဲခဲ့ပါတယ်။အဲ့ဒီနောက်2011ခုနှစ်မှာရန်ကုန်မြို့တော်စီပင်သားရဲကော်မတီကအထက်မြင့်အဆောက်အုံဆောက်ဖို့လေလံတင်ရောင်းချခဲ့တာလို့သိရပါတယ်ရှင်။ရန်ကုန်မြို့ကဂန္ဓမာကုန်းတိုက်မှာမင်းညာကမိလာမှုဖြစ်ပွားတဲ့အတွက်လူ9ဦးသေဆုံးခဲ့တယ်လို့မိသက်ဦးစီးဌာနကသတင်းထုတ်ပြန်ပါတယ်။အခုလောင်ကျွမ်းမှုဟာလျှက်စစ်ဝါယာကြိုးကစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးမျိုးသား၄ဦးနဲ့မျိုးသမီး၃ဦးတေဆုံးခဲ့တယ်လို့သိန်း50ဝန်းကျင်ပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။တေဆုံးသူတွေဟာဂန္ဓမာကုန်တိုက်ဝန်ထမ်းတွေဖြစ်တယ်လို့လည်းသိရပါတယ်။မနေ့ကညတကောင်ကျော်အချိန်မှာမီးစတင်လောင်ကျွမ်းတာဖြစ်ပြီးတနာရီကျော်လောင်ကျွမ်းခဲ့တာလို့မိသက်ဦးသီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ဦးမြို့နယ်မှာပြီးခဲ့တဲ့နှစ်အောက်တိုဘာလကဖြစ်ပွားခဲ့တဲ့အကြမ်းဖက်ပြိပခါတွေနဲ့ဆက်ဆက်ပြီးထိမ့်သိမ်းခံထားရတဲ့ရိုင်းတဲ့ကြေးရွာဒေသခံ၈ဦးတဲက၃ဦးကိုစစ်တွေခရိုင်တရားရုံးကထောင်နှံတီးတီးချမှတ်လိုက်ပြီး၅ဦးကိုဒီဇင်ဘာလ9ရက်မနေ့ကပြန်လွှတ်ပေးလိုက်ပါတယ်။ပြည်ထောင်ချမှတ်ခံရသူ၃ဦးတည်းကမောင်သိန်းနဲ့မောင်ကျော်လှိုင်တို့ဟာပြည်မှုဆိုင်ရာဥပဒေပုံမှန်302အရအလုတ်ကျန်းတဲ့ထောင်နှံ10နှစ်စီချမှတ်ခံခဲ့ပြီးဦးစောဖြူကိုရုံးရင်းဆန်ခတ်မှုမှာပါဝင်မှုနဲ့ထောင်နှံ2နှစ်ချမှတ်ခဲ့တယ်လို့အဲ့ဒီအမှုကိုလိုက်ပါဆောင်ရွက်ခဲ့တဲ့တရားလွှတ်တော်ရှင်းနေဒေါ်အေးနုစင်ကပြောပါတယ်။မြောက်ဦးမြို့နယ်ရိုင်တဲကြီးရွာမှာဖြစ်ပွားခဲ့တဲ့ပြိပခါတွေနဲ့ပတ်သက်ပြီးရိုင်တဲလေးမြို့စာတန်ရှင်ပြင်စတဲ့ကြီးရွာတွေကဒေသခံ၈ဦးကိုပြီးခဲ့တဲ့နှစ်ဒီဇင်ဘာလကတရားစွဲဆိုခဲ့တာပါအခုလိုပြည်ထောင်ချမှတ်ခံရတာနဲ့ပတ်သက်လို့သက်ဆိုင်ရာမိသားစုတွေကိုမေးမြန်းဆွေးနွေးပြီးအထက်တရားရုံးကိုအယူခံတင်သွင်းဖို့ရှိတယ်လို့လည်းရှင့်နေဒေါ်အင်းနုစင်ကပြောပါတယ်ရှင်နိုင်ငံရေးကိစ္စအလွန်ကဘာသာသာသနာအလွဲသုံးစားမပြုရဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပွဲတစ်ခုကိုရန်ကုန်မြို့ Park Royal Hotel မှာဒီဇင်ဘာလ10ရက်နေ့ကပြုလုပ်ခဲ့ပါတယ်။နိုင်ငံရေးအကျိုးမြတ်အတွက်ဘာသာရေးကိုအသုံးချအလွဲသုံးစားပြုလုပ်နေတာတွေနဲ့ပတ်သက်ပြီးအရက်ဖက်အဖွဲ့အစည်းတွေနဲ့ဘာသာပေါင်းစုံကဦးဆောင်ဆရာတော်တွေအပြန်အလှန်ဆွေးနွေးခဲ့ကြတာပါ။2008ဖွဲ့စည်းပုံခြေခံဥပဒေအပိုက်10မှာနိုင်ငံရေးအကျိုးမြတ်အတွက်ဘာသာသာသနာကိုအလွဲသုံးစားမလုပ်ရဆိုပြီးပြဋ္ဌာန်းထားတဲ့အတိုင်းလိုက်နာကြဖို့အဓိကဆွေးနွေးကြတာလို့ခရစ်ယာန်ဘာသာရေးခေါင်းဆောင်ပေါမောက်ခဒေါက်တာစောလိုင်ဘွားကပြောပါတယ်။ဘာသာတစ်မျိုးနဲ့တစ်မျိုးမယုံတင်ကဖြစ်အောင်သွေးထိုးလှုံ့ဆော်တာတွေတူဦးနဲ့တူဦးမုန်းတီးအောင်ဘာသာရေးကိုအခြေခံပြီးလှုပ်ဆောင်တာတွေရှိနေတဲ့အတွက်ဘာသာရေးဆန်ဆန်ပြိပက္ခတွေဖြစ်မလာအောင်ကြိုတင်ကာကွယ်ဖို့ရည်ရွယ်ပြီးဆွေးနွေးပွဲပြုလုပ်တာလို့ပွဲစီစဉ်သူတွေကပြောပါတယ်။ဒီဆွေးနွေးပွဲကိုကိုရက်ပေါင်းစုံစုစည်းထားတဲ့ငင်းချမ်းရေးမဟာမိတ်အဖွဲ့ကဦးဆောင်ပြုလုပ်တာဖြစ်ပါတယ်။အလားတူဆွေးနွေးပွဲတွေကိုမန္တလေး၊တောင်ကြီး၊ပဲခူးနဲ့မော်လမြိုင်မြို့တွေမှာလည်းပြုလုပ်သွားမယ်လို့သိရပါတယ်ရှင်။ရန်ကုန်တိုင်းမော်ဘီမြို့နယ်တန်တရာကြီးရွာမှာရှိတဲ့ကောင်းထက်ကြက်အစာထုတ်လုပ်တဲ့စက်ရုံကအနံ့ဆိုးတွေဟာအနီးအနားကကြီးရွာတွေကိုထိခိုက်နေတာကြောင့်
ဒေသခံရွာသားတွေကကန့်ကွက်လိုက်ကြပါတယ်တန္တရာကျေးရွာအေးစီဒီဓမ္မသင်္ဃဟကျောင်းတိုင်းမှာဒီကနေ့သတင်းစာရှင်းလင်းပွဲပြုလုပ်ပြီးကန့်ကွက်ခဲ့ကြတာပါအနံ့ဆိုးထွက်တဲ့ဒီလိုဆက်ယုံမျိုးတွေကိုကျေးရွာတွေအနားမှာလုတ်ကန်ခွင့်မပေးသင့်ပေဆက်မှုဇုံတွေမှာသာရှိတဲ့ကြောင်းသတင်းစာရှင်းလင်းပွဲကိုဥဆောင်ကျင်းပတဲ့မြို့နယ်တန်ကဝန်ဆောင်ဆရာတော်ရှင်ဥက္ကဋ္ဌကမိန့်ကြားပါတယ်ဒီကိစ္စနဲ့ပတ်သက်လို့ဖြေရှင်းပေးဖို့ရွာသားတွေကမြို့နယ်အုပ်ချုပ်ရေးမှုကိုတိုင်ကြားထားတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကတိုင်ကြားဖို့ပြင်ဆင်နေတယ်လို့သိရပါတယ်။ကောင်းထက်ကျက်အစာစက်ရုံကို2010ခုနှစ်လောက်ကတန်တရာကြီးရွာမှာတည်ဆောက်ခဲ့တာပါ။ကျက်အစာထုတ်လုပ်တဲ့စက်ရုံအနီးတစ်ဝိုက်မှာအင်ချီ100လောက်ရှိပြီးပတ်ဝန်းကျင်အင်ချီစုစုပေါင်း900လောက်ရှိတယ်လို့သိရပါတယ်။ဒါအပြင်အဲ့ဒီကြီးရွာအနီးမှာပဲငပိငချောက်လုပ်ငန်းရှင်တချို့ကတပ်ပိုင်မီတွေကိုငှားရမ်းပြီးငပိငချောက်တွေလှမ်းနေတဲ့အတွက်အနီးပတ်ဝန်းကျင်ကလူနေအိမ်တွေနေ့စဉ်အနှံ့အဆိုးတွေခံစားနေရတယ်လို့လည်းသိရပါတယ်ရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရနာဝင်ပြပါရှင်။ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါ။ကျွန်တော် RFA ရုံမြင့်တန်ညာအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိညစဉ်ထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါရရှင်။RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုဆက်လက်ပြီးသတင်းပေးပို့ချက်တွေကိုထုတ်လွှင့်မှာပါဒီဇင်ဘာလ10ရက်ဒီကနေ့ကြာရောက်တဲ့65နှစ်မြောက်ဝီဝီဆိုင်ရာလူအခွင့်ရင်းနေအခမ်းအနားတွေကိုရန်ကုန်မန္တလေးမော်လမြိုင်မြစ်ကြီးနားစတဲ့မြို့ကြီးအတော်များများမှာကျင်းပခဲ့ပါတယ်အပြည့်အစုံကို RFA သတင်းတောက်ကိုမျိုးစော်ကိုစုစည်းတင်ပြထားပါတယ်ရှင်1948ခုနှစ်ကမ္ဘာကုလသမဂ္ဂအဖွဲ့ကလူ့အခွင့်အရေးကြေညာစာတမ်းကိုအတိအပြည့်ပြဋ္ဌာန်းခဲ့တဲ့အပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနေ65နှစ်မြောက်ခန်းနာတွေကိုရန်ကုန်မန္တလေးမော်လမြိုင်မြစ်ကြီးနားစတဲ့မြို့ကြီးတွေမှာဒီကနေ့ကျင်းပခဲ့ကြတာပါဒီကနေ့ရန်ကုန်မြို့အိတ်ဆဲတာဝါမှာကျင်းပခဲ့တဲ့အခမ်းအနားမှာဆိုရင်လူ့အခွင့်အရေးလှုပ်ရှားတဲ့အဖွဲ့အစည်း20ကျော်ကစုပေါင်းကျင်းပခဲ့ပါတယ်ကျွန်တော်မြန်မာပြည်ပြည်သူတို့မှာလူ့အခွင့်အရေးနဲ့ပတ်သက်လို့လေးစားခြင်းနဲ့စိတ်လူ့အခွင့်အရေးကိုလူသားကိုသိခါပြည်ပြည်တတ်တာနဲ့ခံယူခြင်းနဲ့စိတ်လူ့အခွင့်အရေးချိုးဖောက်ရင်မတရားမှုတွေနဲ့ကာကွယ်ခြင်းနဲ့စိတ်တွေကအခမ်းအနားတွေမှာတက်ရောက်လာတဲ့လူ့ဒီသားတွေမှာကျွန်တော်တွေ့ရပါတယ်အပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနေအခမ်းအနားကိုတက်ရောက်လာတဲ့လူ့အခွင့်အရေးကာကွယ်မြင့်တင်သူများအဖွဲ့ HRDP ရဲ့ခေါင်းဆောင်ဦးမြင့်အေးကမြန်မာနိုင်ငံမှာလူ့အခွင့်အရေးချိုးဖောက်တာတွေရှိနေတော့မယ်လို့ပြောပါတယ်လူ့အခွင့်အရေးချင်းတွေဟာကျွန်တော်တို့အစိုးရဘယ်လိုပဲနော်လူ့အခွင့်အရေးနဲ့ကိုက်နေတယ်လို့ပြောပေမဲ့နိုင်ငံတကာကဘယ်လိုကသတ်မှတ်ပြီးလဲမြန်မာပြည်မှာတော့လူ့အခွင့်အရေးချိုးဖောက်မှုရှိနေတယ်ပါဘယ်လိုပဲဖြစ်ဖြစ်ရှိနေတယ်ဒါအပြင်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပါရှိတဲ့နိုင်ငံတကာလူ့အခွင့်အရေးစံနှုန်းတွေနဲ့ကိုက်ညီမှုမရှိတဲ့ပုံပွားတွေနဲ့ပတ်သက်ပြီး Equality မြန်မာအဖွဲ့ကအုပ်ချုပ်မှုဒါရိုက်တာဦးအောင်မျိုးမင်းကအခုလိုပြောပါတယ်လက်စာထုတ်ဖော်ပြောဆိုခွင့်စီတန်းလဲလဲခွင့်ညီညာသာဆန္ဒပြခွင့်ရှိတယ်သို့တော့နိုင်ငံတော်လုံခြုံရေးရဲရွာတည်ငြိမ်အေဂျင်ရေးနဲ့တည်ဆဲဥပဒေအရလွဲလို့ရှိရင်တော့ဖန်စီလို့ရတယ်ဆိုတော့ကျွန်တော်တို့မှာတည်ဆဲဥပဒေဘာတွေရှိနေလဲအခုချိန်ထိကျွန်တော်တို့မှာအရေးပေါ်အဲ့ဥပဒေရှိနေလို့မယ်မတရားအသိရှိနေလို့မယ်အဲ့တော့တစ်ဖက်ကဖွဲ့စည်းပုံအခြေခံမှာလွှင့်ထားပြီးတည်ဆဲဥပဒေကဒါကနိုင်ငံတော်ပုံကံမှုဆိုတော့ဆစ်ဆွဲလို့ရှင်ဆစ်ဆွဲလို့ရတယ်ဆက်သွယ်တဲ့နေရာမှာမတရားအသိနဲ့ဆက်သွယ်ပြီးမယ်လုံနိုင်တော့တည်ဆဲဥပဒေကပြန်ချုပ်ထားတည်ဆဲဥပဒေကကျွန်တော်တို့အခုကအားပေးတဲ့ဟာမျိုးနဲ့ချုပ်ကင်မှုအတွက်လှုပ်ဆောင်တဲ့တည်ဆဲဥပဒေတွေပါနေတာကဖွဲ့စည်းပုံအခြေခံမှာအားနေချက်ပါအလားတူဒီကနေ့မှာကြာရောက်တဲ့65နှစ်မြောက်အပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနေ့အခမ်းအနားတွေကိုရန်ကုန်မြို့တော်ဝင်နှင်းစီအခမ်းအနားကချင်ပြည်နယ်မြစ်ကြီးနားမြို့နယ်နောင်နန်းကျေးရွာ82000အခမ်းအနားနဲ့မန္တလေးမြို့ကန်တက်ကုန်းမဆိုးရင်တိုက်စတဲ့နေရာတွေမှာလည်းကျင်းပခဲ့ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့နဲ့9ရက်နေ့တုန်းကလည်းရန်ကုန်မြို့နယ်ပြည်ဦးလွင်မြို့တွေမှာလူ့အခွင့်အရေးနဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေကျင်းပခဲ့ပါတယ်။ဒီဇင်ဘာလ9ရက်နေ့ကရန်ကုန်မြို့လှိုင်မြို့နယ်မှာရှိတဲ့လှိုင်မင်္ဂလာအခမ်းအနားမှာကျင်းပတဲ့ဆွေးနွေးပွဲမှာဆိုရင်အဖွဲ့အစည်း20ကျော်ကအမျိုးသမီးအခွင့်အရေးအလို့သမားအခွင့်အရေးလယ်သမားအခွင့်အရေးလွတ်လပ်စွာပြောဆိုခွင့်စတဲ့ခေါင်းစဉ်10ခုနဲ့ဆွေးနွေးခဲ့ကြပါတယ်
အဲ့ဒီဆွေးနွေးပွဲကနေထွက်ပေါ်လာတဲ့မြန်မာနိုင်ငံအနေနဲ့ကြန့်ရှိနေသေးတဲ့နိုင်ငံတကာလူ့အခွင့်အရေးစာချုပ်တွေကိုချွင်းညက်မရှိအများဆုံးလက်မှတ်ရေးထိုးဖို့လူ့အခွင့်အရေးနဲ့ပတ်သက်တဲ့ပညာပေးတာတွေကိုအခြေခံပညာကျောင်းသင်ခန်းစာတွေထဲမှာထည့်သွင်းဖို့နဲ့လူထုလွာအသီးသီးကိုလူ့အခွင့်အရေးနဲ့ပတ်သက်ပြီးနှီးမျိုးစုံနဲ့ထိထိရောက်ရောက်ပညာပေးဖို့စတဲ့အချက်၉ချက်ကိုဒီကနေ့ရန်ကုန်မြို့အိတ်ဆက်တာဝါမှာကျင်းပတဲ့အခမ်းအနားမှာဖတ်ကြားခဲ့ပါတယ်နိုင်ငံတကာစံချိန်စံညွှန်းများသည့်မကိုက်နှိပ်ပဲပြည်နိုင်သည့်ဥပဒေများပြဋ္ဌာန်း၍လူ့အခွင့်အရေးလှုပ်ရှားမှုများအပေါ်ဖန်ဆီးအရေးယူမှုများကိုအမြန်ဆုံးရပ်တန့်ပြီးထိုပြည်နိုင်ဥပဒေများကိုဖျက်သိမ်းပြင်ရန်အသားအရလိင်ဘာသာလူမျိုးခန္ဓာကိုယ်တန်ဆွမ်းမှုလိင်စိတ်ခံယူမှုအပေါ်ခွဲခြားခြင်းမရှိပဲဒန်တူညီမျှမှုကိုအာမခံပေးသည့်ဥပဒေများပြဋ္ဌာန်းပေးရန်ပြီးခဲ့တဲ့ဒီဇင်ဘာလ၈ရက်နေ့ကနေ၉ရက်နေ့ထိပြည်ဦးလင်မျိုးအာရှအလင်းရောင်ကျောင်းထိုင်မှာကျင်းပခဲ့တဲ့ဆွေးနွေးပွဲကိုချင်းပြည်နယ်ဖလန်းမျိုးကနေတက်ရောက်ခဲ့တဲ့ဖလန်းဝက်ချ်ဂရုကကိုအာပီကတိုင်းရင်းသားဒေသတွေမှာလူ့အခွင့်အရေးနဲ့ပတ်သက်ပြီးမတိကျသေးတဲ့အတွက်ပညာပေးတာတွေကြကြပြန့်ပြန့်လုပ်ဖို့လိုတယ်လို့ RFA ကိုပြောပါတယ်ကျွန်တော်က right ရှိတာလည်းမသိဘူးနော်ကျွန်တော်တို့အခွင့်အရေးဘာရှိလဲဆိုတာလည်းမသိဘူးပြီးတော့အခွင့်အရေးချူဖောက်တဲ့သူတွေကလည်းကျွန်တော်ဒီအခွင့်အရေးတွေကိုချူဖောက်တယ်မချူဖောက်တယ်ဆိုတာတော့မသိကြဘူးလေအဲ့လိုမျိုးဆိုတော့အယံဟိုဟာဖြစ်တယ်ပေါ့ဟိုဟာအယံစိုးတယ်လို့လည်းပြောရမှာပေါ့နော်ကဘာကူလာသမဂ္ဂအဖွဲ့ကြီးကအချက်ပေါင်း30ပါဝင်တဲ့အပြည်ပြည်ဆိုင်ရာလူ့အခွင့်အရေးကြေညာစာတမ်းကို1948ခုနှစ်ဒီဇင်ဘာလ10ရက်နေ့ကအတည်ပြုခဲ့တာဖြစ်ပြီးအဲ့ဒီနေ့ကိုလည်းအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနေ့အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ခင်ဗျာကုသလပီတွေ့ဆုံမေးမြန်းခန်းတစ်ခုကိုထုတ်လွှင့်ပေးမှာပါလက်ရှိမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးအခြေအနေနဲ့ရှမ်းပြည်နယ်ကဆေးဘေးဒုက္ခတွေပြန်လည်နေရာချထားရေးကိစ္စတွေနဲ့ပတ်သက်ပြီး RCSSSSC ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရွှေစစ်ကို RFA သတင်းတောက်ကိုကျော်မျိုးထွန်းကတွေ့ဆုံမေးမြန်းထားပါတယ်ရှင်ပြီးခဲ့တဲ့လိုင်းသားညီလာခံမှာချက်မှတ်ထားတဲ့သဘောတူညီချက်တွေပေါ့နော်တရားလာတဲ့တိုင်းသားလက်နက်ကန်ဖွဲ့စည်းအားလုံးလက်မှတ်ရေးထိုးတယ် RCS ကတော့ဘာကြောင့်လက်မှတ်ရေးမထိုးဖြစ်လာလဲအဲ့ဒါလေးသိချင်ပါတယ်ကဘဝနဲ့ပန်ကုမ်နန်မေဟောက်ကန်ဒီဆိုနေပွဲရည်ရွယ်ချက်ကတော့ဒီတနင်္ဂနွေလောကတိုင်းတာအပြစ်ခတ်ချက်ဆဲဖို့ဆိုပြီးရည်ရွယ်ချက်ရှိရောပေါ့နော်ဒါပေမဲ့အမှန်တကယ်ဆွေးနွေးလာတော့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စတွေကပို့ပြီးတော့များလာတယ်နိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စဆိုတော့ဒီချန်ပီထဲမှာရှိရပြီးတူလူထုတွေအားလုံးပြီးတူလူထုတွေရဲ့စန္ဒာတွေကိုတောင်းခံမဖြစ်နိုင်တဲ့ကိစ္စတွေရဖြစ်တဲ့အတွက်ကြောင့်လက်မှတ်မရေးထိုးခဲ့တာပါဒီတနင်္ဂနွေလုံးအပြစ်ခတ်ချက်ဆဲစာချုပ်ပေါ့နော် RCS နဲ့လက်မှတ်ထိုးမယ်လို့သိရတယ်ပြီးခဲ့တဲ့ပြည်တော်စုဆင့်လက်မှတ်ထိုးပြီးနောက်ပိုင်းမှာလည်းတိုက်ပွဲတွေမကြာခဏဖြစ်နေပါတော့။အဲ့တော့ဒီစာချုပ်ဘာကြောင့်လက်မှတ်ရေးထိုးပါလဲဆိုတော့သိချင်ပါလား။ခန်းတီ1နဲ့ပြီးနေခန်းတီ2နဲ့ပြီးတော့စုခန်းတီ3နဲ့ဒီနိုင်ငံတော်ဓမ္မတော်ရဲ့ချာမထားတဲ့လမ်းစဉ်အတိုင်းပါတော့ပြစ်ခတ်ရဲဆွဲဖို့ဆိုတော့လမ်းစဉ်မူဝါဒလမ်းစဉ်3ရက်ချထားပါတယ်။ပထမတစ်ရက်ကတော့ဒီပြည်နယ်အဆင့်ပြစ်ခတ်ရဲဆွဲရေးတဘောတူညီစာချုပ်လက်မှတ်ရေးထိုးကြတယ်။နောက်ပြီးတူတဲ့တစ်ချက်ကတော့ဒီပြည်ထောင်စုအဆင့်လက်မှတ်ရေးထိုးကြပါတော့။အဘိတရတဲ့ကျတော့ဒီတနင်္ဂနွေလောက်အတိုင်းတာအပြစ်ခတ်ရစေဖို့ဆိုတော့မူဝါဒလမ်းစဉ်၃ခုချထားတာရှိပါတယ်ဒီနိုင်ငံတော်ဓမ္မရာချမှတ်ထားတဲ့မူဝါဒလမ်းစဉ်၃ခုအရောဖြစ်နိုင်မဖြစ်နိုင်ဆိုတော့ဒီနိုင်ငံတော်ဓမ္မတာအပေါ်မှာမူတည်ပါတယ်လက်ရှိငင်းချင်းဖော်ဆောင်ရေးလုပ်ငန်းတွေမှာပါနော်ငင်းချင်းလိုပဲစုစည်းထောင်စုစည်းတာပါဝင်လာမယ်ဆိုလို့ရှိရင်ဒီလက်ရှိငင်းချင်းဖြစ်စင်နေပေါ့ဘယ်လိုတက်ရောက်မှုရှိလာနိုင်လို့ထင်လဲလို့နောက်မှမှန်းနဲ့မန်တူလို့ကျူခေါင်ကူကောကဲအောင်ဆန်းစုကြည်ပေါ့ခေါင်ဒီငင်းချင်းဖော်ဆောင်တဲ့လမ်းစဉ်ပေါ်မှာပါနော်မြန်မာနိုင်ငံထဲမှာရှိတဲ့ဟိုခေါင်းဆောင်တိုင်းအပါဝင်တင်းတဲ့ကိစ္စတရဖြစ်ပါတယ်။ကေရဲ့ဒေါန်ဆန်းစုကြည်တရားလည်းပါဝင်ဒီကိစ္စဒီငင်းချမ်းရေးပေါ်ဆောင်တဲ့လုပ်ငန်းစဉ်ပေါ်မှာပါဝင်ခွင့်ရမယ်ဆိုရင်တော့ကောင်းတဲ့အခွင့်အလမ်းတစ်ခုဖြစ်ပါတယ်။ဒီ RCSSSC နဲ့ဆိုရနဲ့ UNODC နဲ့ပေါ့နော်ငွေစီဝါတက်ဖြည့်လုပ်ငန်းကိုပြီးခဲ့တဲ့နှစ်ကသဘောတူထားရှိပါတယ်။လက်ရှိလုပ်ငန်းဆောင်ရွက်နေတဲ့အခြေအနေလေးသိချင်ပါလား။ဘယ်မှန်ပဲကျန်ထင်ခတ်တွန်ဒီလာတက်မီရဲ့နဲ့ကျေကရ။ခုအဘယ်ပဲတိအရှင်တန်းစေးရောက်လေဆိုတော့အကောင့်ထဲမှာပေါ်နေတည်ဘူးဗောနော်ဒီသဘောတူညီချက်တွေဆွန်ပတ်ချက်တွေဆက်ရက်ပေါ်မှာပဲရှိနေသေးတယ်ဖြစ်ပါတယ်ဒီတမတော်ဘက်ကလုံးဝမပူပေါင်းဘူးဗောနော်လက်ရှိဒုက္ခလည်တွေဗောနော်နေရပြန်ဖို့ကိစ္စတွေနိုင်ငံသားကပြန်ပြီးတော့ထုတ်ပေးဖို့ကိစ္စတွေကိုအစိုးရနဲ့ပူပေါင်းဆောင်ရွက်နေလို့သိရပါတယ်အဲ့ဒါကိုလက်ရှိပဲအချိန်လောက်ရောက်သွားပြီခင်ဗျာဘုံမခုခင်ကြီးရောကဲကခေါဒီမရှိပြန်မလို့တဲ့
ก็เราบ่มุเจ้ากินเย็นเนี่ยซวยหน่อยถ้าวะเนาะแต่แม้ตัวไปเจิงลาไปแล้วลุบไปมั้ยสู่เราไม่ตีดีอูดูก็ได้เนี่ยเปลี่ยนตรุเนี่ยเปลี่ยนผู้เกษาเอาไปฉินเราอย่างเลยครับเนี่ยปอกขึ้นมือเนี่ยลองห่มร่มเขาลองห่มร่มเขาเนี่ยไปเลยวางใจก็บ่ตึกเป็นกำกำเป็นปังตึกเนาะเจไปแล้วเนมีตัวก็เปลี่ยนมั้ยสู่เนาะดีตกคาได้เลยเปลี่ยนตั้วผู้สู่เราดีเนมีแห่เอชมุจริงๆมุบ่มามุตีอูเนาะ แกสิปอยเรซาเฟเนเตเรซอนตูโรเลดิเปลี่ยนไหนเต็มมาบ่ได้อูเปลี่ยนตัวแม้กิซาโซราดิญินชันยีผสมได้บ่มาโอ้กิซาบ่มาอัจฉินีบ่มาเสี่ยวไปแล้วจี้อ่ะแม้กิซาตะยัดผิดอ่ะบ่เนาะแกญินชันยีตีแม้มั้ยซื่อเนาะปิดตูโรตัวเปลี่ยนไหนแล้วกิซาตะยัดผิดล่ะบ่ดิနိုင်ငံตะနိုင်ငံมาตําหนอตะคูเลยใช่มั้ยล่ะซัวเปียวพลาดใช่ไอ้หลูမျိုးตําหนอตะคูเลยผิดล่ะบ่ซื่อซัวเนี่ยเล่นละกันนี่จ้าบ่รู้ญีน้องส่องแย
tenang ama tamatore the kure she food so le muwa dalan sian ma le ba le bo no ma le de mae ti me ma ne nga me mya ma ye tai yin da the kure mo ho bo no tai yin da roe a mya su paw ni thain de a nga tenang nga phit ba de ke ye tamatore the kure lo mae so yin da le federal tamatore phit phu lo a ba bo no ho tai yin da ko sa le roe tai yin da a phwa le ne ka a phwa re ko sa le roe paw win na de tamatore phai si phu so yin ne phu lo a le in house ye ka wen ma bo no le si tamara ye ပြောင်စုလွတ်တော်ခရာဥွှေမန်းတောင်သားစုကျဲတောင်းအောင်ထန်တယောက်တမနာဖြစ်ခွင့်ရမယ်ဆိုရင်ဘုချိုးအနေနဲ့ဘယ်သူတမနာဖြစ်စေချင်တဲ့ဆန္ဒရှိလို့သိချင်ပါတယ်။အဲဒီဟောက်ကောင်လမ်းပဲလေ။အမနိုင်တဲ့အခြေအနေမဟုတ်ဘူးနော်။အမနိုင်တဲ့အခြေအနေမဟုတ်ဘူး။အစီအစစ်အစစ်စီဥက္ကဋ္ဌဒုတိယဘုချိုးကြီးရွတ်စစ်ကိုအာရဖေသတင်းတောင်ကိုကျော်မျိုးထွန်းကတွေ့ဆုံမိမြန်ခဲ့တာဖြစ်ပ
တဲ့အခြေခံဖွံ့ဖြိုးရေးစီမံကိန်းတွေလိုအပ်နေပါတယ်။ဒီအကြောင်းကို RF သတင်းတောက်ကိုနေမျိုးထွန်းကတင်ပြထားပါတယ်ရှင်။ကရင်မျိုးနွယ်စုတွေနေထိုင်တဲ့ကိုတစ်ဖုံဆိုးကျေးရွာရှိတဲ့တောင်ပေါ်ဒေသဟာပြင်မနာမျိုးနယ်ရဲ့အစွန်ဖျားမန္တလေးတိုင်းအရှေ့ပိုင်းရှမ်းပြည်နယ်တောင်ပိုင်းဖဲခုံမျိုးနယ်နဲ့ပဲခူးတိုင်းမြောက်ပိုင်းရင်းနီမျိုးစတဲ့တိုင်းဒေသကြီးနှစ်ခုနဲ့ပြည်နယ်တစ်ခုတို့ဆက်ဆက်နယ်မြေမှာရှိတဲ့တောင်ပေါ်ဒေသတစ်ခုဖြစ်ပါတယ်အဲ့ဒီလိုမြန်မာပြည်ရဲ့အရေးပါတဲ့နေရာမှာရှိပေမဲ့တောင်ပေါ်ဒေသဖြစ်တာရဲ့အဲ့ဒီဒေသဟာတစ်ချိန်ကတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့အစိုးရအကြာနှစ်ပေါင်းများစွာပြည်တွင်းစစ်မှာကြားကန်နေမြေလို့ဖြစ်ခဲ့ပူတာကြောင့်ကျန်းမာရေးပညာရေးနဲ့လမ်းမဆက်သွယ်ရေးမှာဖွံ့ဖြိုးမှုအများကြီးနောက်ကျကျန်နေခဲ့ပါတယ်ကုတစ်ဖုံဆိုးရွာအပါအဝင်တောင်ပေါ်ဒေသတွေမှာတာမန်ဖြားနာတာလောက်ကိုသာဆေးဝါးတိုက်ပြီးကုသနိုင်တဲ့အဆင့်သာရှိနေပါတယ်။အမျိုးသမီးတွေတားဖွာတာအပြင်ယောဂတော်တော်များများကိုမြေပြန့်ကမြို့တွေမှာတွားရောက်ကုသရတာဖြစ်တယ်လို့ကြေးရွာအခြေခံကျန်းမာရေးသင်တန်းတက်ထားသူကိုတစ်ဖုံဆိုးကြေးရွာမှာမတ်ဖြူစင်ထိုက်ကပြောပြပါတယ်။ရွာထဲမှာရိုးရိုးတာမန်ဖြားနိုင်တော့သမီးကုသပေးတတ်ပါဒါပေမဲ့တကယ်အရေးပေါ်ကြရင်တော့ဆာဆေးတွေကလည်းမဆုံးလင်းနိုင်ရဲ့နောက်ကြတော့တွားဖို့လာဖို့လည်းခက်ခဲတယ်။ဒီကအပြင်ဆာကိုဝင်ဆောင်မြို့သမီးတွေကပူဆိုးတာပေါ့သူတို့တွေကအဲရေးပေါ်ရှင်နေဆိုသွားဖို့လာဖို့ကလည်းလန်ခီရလည်းအစီမချောတော့အဲ့တဲ့တွေကလည်းမဆုံချုံတင်မဲ့ဆုံချုံတွားရတာရှိပါတယ်ဒါကြောင့်မလို့တမီးတို့ကြေးရွာမှာဆိုစေးပေးခန်းနဲ့တာဖွားဆရာမတော့ရှိကိုရှိတင်ပါတယ်အရှိရှမ်းယိုးမှတောင်တန်းတောင်ပေါ်ဒေသမှာကြေးရွာပေါင်း35ရွာရှိပြီးလူဦးရေ2000ကျော်လောက်ရှိပါတယ်ကိုတိကရင်တိုင်းရင်းသားမျိုးနယ်စုတွေနေတဲ့ဘက်မှာတော့ကြေးရွာ7ရွာရှိပါတယ်အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးနိုင်တာနဲ့အမျှကိုတစ်ကရင်မျိုးနွယ်စုတွေကလည်းသူတို့ဒေသမှာကျန်းမာရေးပညာရေးလမ်းပန်းဆက်သွယ်ရေးစတဲ့ဖွံ့ဖြိုးတိုးတက်ရေးကိစ္စတွေကိုမျှော်လင့်နေကြပါတယ်။တောင်ပေါ်ဒေသဖြစ်သလိုနှစ်ပေါင်းများစွာပြည်တွင်းစစ်တမ်းကိုခံစားခဲ့ရတာကြောင့်ကိုတစ်ကရင်တိုင်းရင်းသားမျိုးနွယ်စုဒေသတွေဟာလမ်းပန်းဆက်သွယ်ရေးမကောင်းပါဘူး။ခုတော့ဆိုင်ကယ်နဲ့မြေပြန့်မြို့တွေကိုသွာလာကူတန်းရောင်းချတာခက်စားစပြုတ်နေပါပြီ။ကိုတစ်ကြည့်ရတာကိုဖိုးစိန်ကလမ်းပန်းဆက်သွယ်ရေးနဲ့ပတ်သက်ပြီးအခုလိုရှင်းပြပါရယ်။အခုကျွန်တော်လက်ရှိအောင်ကိုတစ်ဖုံဆိုးကြည့်ရပါဘောသွာလာရတာခက်ခဲတအားရှိတယ်ပဲမြို့နဲ့လှမ်းဝေးတဲ့အတွက်သွာလာရခက်ခဲရှိပါတယ်။ကြည့်ရဒေတာထွက်ရှိတဲ့ဟိုကွန်တင်ချင်းဖာလာလို့ဆိုရင်ကျွန်တော်တို့အရင်တော့ဆိုလမ်းပန်းဆက်သွယ်လမ်းပန်းဆက်သွယ်ရခက်ခဲတော့ရင်တော့ကျွန်တော်တို့ထမ်းတာမပတို့အဲမြို့ကိုသွာရောင်းရတယ်မြို့ကနေမှဈေးကုန်လေးပါလေစီစံကပြီးတော့ကျွန်တော်တို့တဲလာပြီးတော့ရွာကိုပြန်ယူလာရတယ်အဲရွာတွေကနေကျွန်တော်တို့စာဝတ်နေရတဲ့အတွက်ကျွန်တော်လုံမနေရတယ်အခုတနှစ်နှစ်နဲ့မှဆိုင်ကယ်ကတည်း
ပေါ်လာတဲ့အတွေ့ကျွန်တော်ဆံငယ်ငယ်ဒီနဲ့ဒီကဒေတာထွက်ကုန်ပစ္စည်းတွေကိုကျွန်တော်တို့မြို့မှာသွားပြီးတော့ရောင်းမှကျွန်တော်တို့သွားလာရတာမြို့မှာသွားရောင်းပြီးတော့ဈေးကုန်တွေပါတည်ရတာတည်လာရတာအခုအဆင်တော့နည်းနည်းပြည်တယ်ပေါ့အရင်နဲ့ဆိုင်တော့ကျွန်တော်တို့အဆင်ပြေတယ်ဒါပေမဲ့လမ်းမဆက်တော့ရဲ့အခုကတော့ဒီခက်ခဲနေတော့မယ်ကျွန်တော်ချောင်းဆိုလဲချောင်းဆိုလဲ30ကျော်လောက်ကျွန်တော်ချောင်းနဲ့ဆံငယ်နဲ့မောင်းပြီးကူပြီးတော့သွားနေရတယ်တခါလေမူးကြီးတဲ့ချိန်ဆိုရင်လေကျွန်တော်ဆံငယ်တွေပါမျောပစ္စည်းတွေပါမျောသွားတဲ့အချိန်မှာကျွန်တော်တို့လည်းဒါဒုက္ခရောက်ဆုံးရှုံးရတယ်ဒေတာအထွက်တဲ့ပစ္စည်းတွေကိုလည်းကျွန်တော်ဆုံးရှုံးခဲ့ရပါတယ်အင်ဂျီ30ကျော်ရှိတဲ့ကုတ္တဖုံဆိုးကြီးရွာဟာအစိုးရမူလာရန်ကြောင်းတစ်ကြောင်းသာရှိပြီးမူလာရန်အောင်မြင်သွားရင်အလေရန်အထက်တန်းပညာတွေကိုရင်းနှီးမြို့မှာတွားရောက်ပညာသင်ကြားရတာဖြစ်ပါတယ်ဒါ့အပြင်သူတို့ဒေတာကထွက်ရှိတဲ့တောင်ပေါ်စပါးတညင်းဖာလာငရုတ်နှမ်းမြေပဲစတာတွေကိုမိုင်30လောက်ဝေးတဲ့တောင်အောက်ကရင်းနှီးမြို့မှာတွားရောက်ရောင်းချလုပ်ကင်စားတောက်နေရတာဖြစ်ပါလေခင်ဗျာခုဆက်ပြီးတော့ရှမ်းတိုင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပေးမှာပါထိုင်းနိုင်ငံချင်းမိုင်မြို့ကဝက်ခုတောက်ဖုံတော်ကြီးကျောင်းမှာရှမ်းနှစ်တကူပွဲတော်ကိုဒီဇင်ဘာလ1ရက်နေ့ကနေ3ရက်နေ့ထိကျင်းပခဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ရှင်ဒီနောက်ခေါခါပန်းပွဲဟပ်တွန်ပီမော်တိုင်းဆောင်ဟင်းပတ်ပိုင်8နီตีเก้งใหม่จึงไทยนั้นและยุกยองเจ้าปลายมอนไตจือเสียงใหญ่กึกปื้นคู่หมอลงแต้มเพลงความดรสายคำเล็กตั้งผู้ห้องความใจสายเมาในค่ะอ้อทำหนังฟิงเงไตมีมาไหวเจ้าคือไตตั้งหลายและยุกยองหักสาแมดแป้งปังป้อยปีเมื่อไตมากุบีหนังฮือเตสืบยื่นยาวกึกลงฝากว่าเมื่อหนาแทงนั้นตอนดาปีในก่อก่อลีไลและฟิงเงไตเวงเก้งใหม่จัดเหตุปังป้อยปีเมื่อไตสองเฮงปากปลายแปดนี่ปีมาดีวัดกูเต่าจะเทศ2วัน3ขึ้นตั้งแต่เลือน12ลอง14คำต่อเลือนเสียงใหม่1คำแม่นเลือนดิเซมเบาวันที่1ถึงวันที่3กอลิไลและฟิงเอใต้เวงเกียงใหม่ผิดหมอกคู่หมอลงแต้มเพลงความตกดาใจคำเล็กทั้งผู้ห้องความใจสายเมาตามาเข้าห่มปางป้อยปีเมื่อไต้เวงเกียงใหม่ดร.ใจคำเล็กแต่กว่าเขาโฮมฮับปีเมอร์จอมปีน้องไต้ตีเติ้งเสียแกงแหลมจังมาเขาโฮมผู้ห้องความใจสายเมาเหล่ามวลต้นจากบันปีน้องไต้เจอฮอตเก่งใหม่3ขึ้นเลือน12รับวันที่2คำฮับปีเมอร์นั้นผู้เขาโฮมปางป้อยมาปั่นแห้งจะสายเมาอ่ำย้อมหมื่นเตียงขึ้นซ้ำอ่อนกันฮับตอนปีเมอร์ไต้2เฮงปากปลาย8นี่มวลซื่อๆจอมกันปีเมอร์ไต้2เฮงปากปลาย8นี่เลือนเจงเหมือน1คำซ้ำเขาวัดเขาว่าหลู่เขาพักซ้อมกันต่อก้นเท่าหลู่ต้านหยาดนำไว้วันสำจัดเหตุปางยกยองเจ้าปลายมอนไตจือเสียงใหญ่กึกปื้นคู่หมอลงแต้มเพ่งความตกตาใจคำเล็กตั้งผู้ห้องความใจสายเมามีผู้ใหญ่ก้นลงตรงวงก้นไตหมอกลาดขอความขอบกุ้นหมุนต่างหรือจะสายเมาหลายเชื่อหลายลองจะสายเมาหมอกลาดเนปื้นโตและโจปานการปลายมอนเจอไหนจะสายเมาตึกโซนปีน้องไต้ทั้งเสียงว่าอย่าไปลืมพระตระอย่าไปลูลายสินทำศีละอย่าไปปื้นปล่อยปอแม่อย่าไปหักหลังเนื้ออ้อยก่อหลีก่อโฮมเหตุการณ์ไปมังมิอย่าสี่อย่าแน่อย่าไปลงลืมมันไหนบางป้อยปีมาไต้สองเห็นปากปลายแปดนี่ปีมาในเมืองไต้ปอดออกปอดจันปอดห่องก็จัดเฮ็ดกูดีกูแลนมังตีก็จัดเฮ็ด3วันต่อ7วันอันหลากหลายแต่วงจึงแล้วจุ้มหายตึงห้องเพ่งความปกตื่นใจหักจะจัดมาตัดสีนั่นเมื่อเหล่ามวลต้นใจปันปีน้องเวงปังหลงจึงไต้ปอดจันทีนี้ด้วย RFA ยุ่งเหมือนแต่ยาซีซินเลยที่มาเรียนปีส่งมาบีจิชูจาเรียนปริตาอาลงกูทูเวจิตุจะมาเรียนမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါသေးရှင်